ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတာမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော်တွင်15ရက်12လ62ခုနှစ်၌ဟောကြားဆုံးမတော်မူသောမဟာပရိနိဗ္ဗာန်တုတ်အမြင်မှန်ရရေးတရားတော်ဆရာကမှတယ်မကြီးတွေကျောတပ်ပုံပူဇော်နိုင်တဲ့သူရှိတယ်သူကျောလည်းမပူဇော်နိုင်တဲ့ပုဂ္ဂိုလ်လည်းရှိကြတယ်အဲ့ဒါကြောင့်သူကအာရဏေဆရာသမားကိုမမေ့ရအောင်သံဃာကနာနိုင်တော်လည်းအောင်းမေ့သံဃာဟောထားတဲ့ဓမ္မတွေကိုလည်းအောင်းမေ့နိုင်အောင်ဆိုပြီးကြတယ်သူကကုသိုလ်ကြည့်ကုသိုလ်ကြည့်တဲ့ဓမ္မတွေကအရင်ကကိုယ်ကိုကြားဘုရားကြတဲ့ခါကြလို့ရှိရင်တအိမ်ကိုတစ်ခုစီပွားလို့နော်အိမ်တစ်ခုစီကိုဝယ်ပြီးဒီကရအာဒါသူ့ဆုံးမတဲ့လမ်းပြရတဲ့ဆရာပဲဒီဥစ္စာသူပြောတာကိုနိုင်ငံမှာဝယ်ဖရာရှင်ကိုယ်တော်ကြီးရှိတယ်မှာဖရာကြီးကနေဆွတ်တာကြီးအများကြီးပဲဒီမှာလည်းဒုနိဒီပဲဘုန်းကြီးတို့ဟောထားတဲ့တရားတွေနဲ့ခန္ဓာဉာဏ်ရောက်ပြီးဒီကရဒါလေးကိုနှောင်းကျန်းလို့ရှိလို့ရှိရင်ဒါတွေကလည်းဆင်းတန်ခါလည်းပါသွားတယ်ဓမ္မတွေကိုလည်းပူဇော်ရရောက်အဲဒါကြောင့်ဒါဓမ္မတွေဒီအာလုံးကိုရင်ကိုရမှာတိုင်းငင်းတစ်ဆောင်ကြီးကြဒါဒကာကြီးများကကုသိုလ်ပြုလို့သူတို့ကိုလည်းကုသိုလ်ပြုတဲ့အတွက်သာရမုန်ကခေါ်ပြီးဒီကရဒကာဓမ္မတွေလည်းမေတ္တာပို့ဖို့ပေါ့အဲ့ဒါကဒီရေးဒီကားလို့ဆိုဖြစ်ချင်းချင်းအမှန်တန်ကောင်းမြတ်တဲ့ရေးလို့ဆိုပြီးကလာကိုယ်ကလည်းဒီကံကိုယ်ပေါ်တိုင်းကိုယ်ပေါ်နဲ့ဩငါတိုက်တွန်းနေပါလားဆရာသမားကအိမ်မှာစိတ်ထားရင်ဖြေထားရင်ဆရာသမားကတိုက်တွန်းတာအလုတ်တရားတိုက်တွန်းတယ်ဒီလိုတရားကိုငါလောက်ရတော့မှာပဲဆိုပြီးဉာဏ်နဲ့ဉာဏ်တိုင်းကိုလည်းအလုတ်လုတ်ခြင်းမရသေးဘူးပတိကပညာနဲ့သွားဆိုတာလေးကြီးဆိုင်ပါအလုံးလုံးသိရတဲ့ခါကျတော့ခန္ဓာထဲမှာမိစ္ဆဝရသင်္ခါရသာရှိလို့ခြင်းမနဲ့ပြမှုသာရှိတာကိုသိချာသိပြီးတယ်ဒကာရမလေးဒီကနေပြီးနိဗ္ဗာန်ကူရဘုရားဘုရားဖျားဖြစ်တယ်ဆိုတဲ့ဥစ္စာလည်းမှတ်ထားကြပါနော်ဘုရားရှင်မင်းညာဘုရားဘယ်ကနေရသွားလို့နိဗ္ဗာန်ဘယ်ကနေထွက်မြောက်သွားလို့ကျမ်းမြတ်မှုကိုသိသိလို့ကျမ်းမြတ်မှုကိုယုံလုံးလို့ကျမ်းမြတ်မှုကိုဒုက္ခသစ္စာမှန်သိသွားလို့ဒုက္ခတွေချုပ်သွားတဲ့နောက်မှာနိဗ္ဗာန်ကပေါ်လာအဲ့တော့ဘုရားဘယ်ကဖြစ်တုံးဘယ်ကထွက်သွားတော့နိဗ္ဗာန်ရောက်ကျမ်းမြတ်မှုကထွက်သွားတယ်လို့အောင်းမရဒီမှာဆရာသမားဘုံကိုကိုယ်ကိုရှိကတ်တဲ့ဒကာရမတွေကလည်းချုပ်ပြီးပဲငါတို့ဆရာသမားကဖြစ်မှုပြမှုကိုလွန်ရေးသိခေါ်တယ်။ငါတို့ကငါတို့ဟောထားတယ်ငါတို့ဒုက္ခတွေကမှဆွတ်ချင်လို့ရှိရင်ဖြစ်မှုပြမှုကိုကြော်လွန်မှသင်္ခါရနယ်ကလွန်မှအသင်္ကတနယ်ရောက်မယ်ဆိုတာကိုသိချင်မှတ်ကြ။အဲ့ဒါဒီကောင်မြင်တိုင်းမြင်တိုင်းငါတို့ဘာလို့ကိုယ်ကတော့ဘာလဲမလို့ဆရာဘုန်းကြီးကသင်္ခါရနယ်ကထွက်ကြလို့ဆိုတယ်။ဒီကဘုရားနေရင်ဆိုနေတယ်နေရင်ပြောင်းနေတယ်တော့အိမ်မှာအောင်းမဲ့ပြီးဒီကရာသင်္ခါရနယ်ကထွက်ဖို့အလုပ်ကိုမြင်နေမြင်နေထွက်ရအလုပ်ကိုလုပ်ပါလို့တိုက်တွန်းပါရှင်းကြရှင်းပါဘယ်ရှင်းကြလို့ရှင်းခင်ဗျားတို့လူခံရပါလို့အနန္တဘဂိယပြီးဒီကရာဆက်ရတော့အနန္တဘဆိုတဲ့ဥစ္စာကသင်္ခါရခန္ဓာကိုလို့မှတ်ထားတယ်သင်္ခါရခန္ဓာကိုဆိုတာကဒကာဓမ္မရဲ့ယုတ်တရားနဲ့ကံစိတ်ဥဒ္ဓဟာတာကပြည့်ပြင်ထားလို့ပေါ်လာတော့ပြည့်ပြင်တဲ့တရားကိုမြင်ချုပ်တာ။ဩ
dasen dosen kara kana kuhaga. Pipin sara diare makongin din diana ni jare, tumensa ni jare, yangwa lo ni jare. Pipin e diare ka naka, yogi pipin e ka kansi udu kuhaga. Kankong lepe nende udu ka makipin do kusu lo shien le, di sojong de shien le. Ayu kutamasa vinyananu kheyaka thwali. Dabhi jivita man jivita mashiya dheera vere, no? Eka kamasuti chenero, kankukna tinnayo. Uduga chama bebyan lo shen lari garmari vunna khana gurama apuja kriti sota sura shi. Hari di sota kriya lati maka uduna chapi kukara chenero, dhipuye chumyeng dhavyana dheera khora. Vinyanan sura sikhlega lehre, dhyaramara tira chayenge, sikhlega napsi malara tira. Dhyan dhyaramara kanakuma, napa dhedin jama kanse uru bhara rihuta jamdiya leva, dhavava choyen kanakuya tira. Madhya gambaru tira nirungaya, kuru lehuka, haupanya, chisire, kunyire sura matha. Tapi kalau mari secara secara negosi, kangkungnya le, kudu kongguan. Sekali juga melukau musuh. Harakan lebih kalau mari harjuku macam siapa musuh yang? Haraga cara cara jawa. Harjuku apa macam dia jepradi maguasi jawa musuh le sini bau dia. Tapi negara mana? Nampak kuduh bodoh ni lepas itu lah. Nampak lembu tu bodoh ni jaya tu lah sudah kita. Oh, dah senk ni ada apa? Panen tu ni rumah itu. Tetapi jiwa mana tu? Tetapi jiwa kalau senk jule jule suami nyawa kalle nyawa cik nyawa. Oh, jule jule tu kalle. Jalan dia kerja dah, tetapi dengan besok cincin dan sihir. Di mana kan sebuah dari jualan baga, jualan jangga. Kalau mana kuni biru kala nilu, lupa main mesia, main metio, main metua, main mesurat cer. Kau tak boleh nasi, bahama malam main busurat, tapi cak macam. कहाँ से उधारा लोगों ने निकाया? दबावा चोयन जैसी भी मापा। अरे उद्याना नहीं था। घर मारे नव जंगले को निन्यों ने देलो को ना? नर्वियन दिया मामा निन्यों बुझे नर्वियन दिया वो दिया भीम। तें घर मारे शिवें का ना कोई का नव बंगले दिया चीज़ आओ। Naupain surah kansi uru hara usuhare. Hari, naupain kebohotan niyare surah kwa jini. Mimi tebo, shirain kebo niru ya. Naupain kebohotan nijayare. Raja, manika kong yi yini bhaqe dhuasare surah. Naupjanga chukare. Hello, karamari kane kuwa kubain ku sahinu sunanya. Dajjal ne, dengkara khanda ku, nao bengkyu bengkaru khani ya. Dajjal gana suja. Nao bengkyu bengkaru khani ya dajjal, dajjal dengkara khanda ku. Sim. Tongi dide ngara khanda ku, yikur kaya maria dikhara. Nandakar kaya jilaito, ayamdua dajjal chitin nandi. Ayam dua orang cuba macam, kenapa sini ni, sini ni. Dulu ayam dua orang cuba macam, tapi siapa yang nana yang kasih? Nana orang jangan lewat, yang dia orang jangan lewat pilihan baru, kami pilihan baru pilihan, ya serot. Dari yang nanti ada tengkarak, yang dia, tapi. Tapi tengkara nisa, tengkara mampi kalau, tengkara ilang dan siapa itu? Badui.
ဟောတရားမလေးခန္ဓာကိုယ်ကမယုတ်တင်္ခါရကလည်း၄မျိုးနာမ်ပြည့်ပြင်တဲ့တင်္ခါရကနှစ်မျိုးဖြစ်တယ်တင်္ခါရခန္ဓာကိုယ်ကြီးဖြစ်ပြည့်ပြင်ထားတဲ့ခန္ဓာကိုယ်ကြီးဖြစ်နေတော့ခန္ဓာကိုယ်ကြီးနာမ်ဖြစ်နေတော့ဒီတင်္ခါရကိုလည်းဘုရားရှင်ကိုရမကြီးကဘုရားတင်္ခါရအနိစ္စလို့ခေါ်လိုက်ပြန်တော့အိုးသူဟာတင်္ခါရခန္ဓာကိုယ်ကြီးအနိစ္စလမ်းဆုံးပါလားမှတ်လိုက်ပါ သင်္ခါရခန္ဓာကိုယ်ကြီးအနိစ္စလမ်းဆုံးပါလားမှတ်လိုက်ပါသင်္ခါရခန္ဓာကိုယ်ကြီးပဲလမ်းဆုံးပါလားမှန်ပါဗျာဟောတရားဓမ္မတွေခိုင်ခံရရပါနေသေးမှန်ပါဗျာမပါနိုင်တဲ့သင်္ခါရတွေရှားရှားသိတယ်မှာဟောဒုက္ခနာကိုယ်ကြီးကအနိစ္စလမ်းဆုံးပါမှန်ပါဗျာနောက်ဘုရားလည်းဒီလိုဓမ္မတွေဒီသင်္ခါရခန္ဓာကိုယ်ကြီးကလောက်ဖြစ်ပေါ်နေဦးမယ်ရှင်ပဲလမ်းဆုံးပါဗျာဒါဖြင့် ဘဝမြတ်စွာသံဃာကသင်္ခါရခန္ဓာသင်္ခါရပြည့်ပြင်ထားတဲ့ခန္ဓာကိုယ်ကြီးယုံမှန်ကြီးရနေတဲ့အတွက်အနိစ္စပါဖြင့်ဥပါဝံတို့လမ်းဆုံးနေတယ်။ဘယ်တော့မှကျက်တဲ့ဆိုင်မြဲခဲ့တဲ့ဘဝမရတယ်ဘော။ရှင်းကြ။ဒါဖြင့်ကျက်တဲ့တွေကနေပြီးဒီကလာဆွဲရမှာတော့လို့မြဲတဲ့အခါကျတော့သင်္ခါရအပြည့်မြင် သင်္ခါရအပြည့်မြင်တော့သင်္ခါရကသင်္ခါရအနိစ္စလမ်းဆုံးတယ်ဆိုတော့သင်္ခါရနဲ့ကဘုရားမထွက်ချင်သေးတဲ့ကာလပတ်လုံးအနိစ္စရဲ့ကိုယ်ပြင်ရပြီတော့သင်္ခါရနဲ့ကမထွက်နိုင်သေးကာလပတ်လုံးအနိစ္စရဲ့ကိုယ်ပြင်ရပြီတော့ဆိုတာကောင်းကောင်းသဘောကျ။ဟောဒါဖြင့် သင်္ခါရနယ်ကထွက်ဖို့ဒီကကျွတ်တည်ကြီးကြီး။ဓမ္မတွေဘယ်ကထွက်မှာ။သင်္ခါရနယ်ကထွက်မှာအပင်ကတပဲရောက်။ရှင်းပြ။ဘယ်ကနေပြီးနိဗ္ဗာန်သွားကြမလို့အပင်ကတနိဗ္ဗာန်ဘယ်ကနေသွားကြမလို့ဆိုရင်ဘယ်နဲ့ဖြေကြ။သင်္ခါရနယ်ကထွက်။ရှင်း။ ဟောဒါဖြင့်ဘုရင်ရဲ့ဓမ္မတွေသင်ပြပြီးဒီကရာထားရတာသင်္ခါရအနိစ္စကိုခင်ဗျားတို့ကျက်ကျက်ကြည့်ပေးပါရှင်မူပါသင်္ခါရပြတ်မှုပါအနိစ္စရှင်မူပါပြတ်မှုပါရှင်မူပါအနိစ္စဒါတွေကိုခင်ဗျားတို့ကမြင်တော့မှာဩမိမိခန္ဓာဆိုတာဒွေဟာနှစ်ခုဆိုတာကို သင်္ခါရနဲ့အနိစ္စဆိုမိမိခန္ဓာဆိုတာဘာပါလဲသင်္ခါရနဲ့အနိစ္စဆိုတော့ခင်ဗျားတို့ကပြည့်ပြန်လိုက်ပြည့်လိုက်ပြည့်ပြန်လိုက်ပြည့်ပြန်လိုက်အဲ့ဒီလိုသိနေလို့ရှိရင်ယထာဘူတဉာဏ်ရပြီလို့ဆုံးဖြတ်ချက်ချတတ်ပါဘုရားပြည့်ပြန်လိုက်ပြည့်လိုက်ပြည့်ပြန်လိုက်ပြည့်လိုက်နင်ပဲဉာဏ်ရပါဘုရားအဲဒါကြောင့်ဖြစ်ပြန်နေ ယထာဘူတဉာဏ်ရတယ်ဖြစ်ပြနေကိုယ်ရတာဘူတဉာဏ်ရရုံနဲ့ဒကာဓမ္မတွေကမကျေနပ်ပါနဲ့ဟုတ်သင်္ခါရနယ်ကသင်္ခါရနယ်မှန်းလို့သိသင်္ခါရနယ်ကတခါမုန်းအောင်လို့ရအောင်မုန်းဆိုတာကတရားမဟုတ်ပါဘူးဒီဖြစ်တဲ့ကိုမြန်မြန်ရှုလိုက်လို့ရှင်သင်္ခါရတွေမုန်းတာဟောဖြစ်လိုက်ပြက်လိုက် သင်္ခါရနဲ့အနိစ္စပဲတကယ်လုံးရှိရှင်းမှုပြမှုပဲလက်ပင်ပါရှိသေးဘာမှမရှိရသေးတော့မဟုတ်မိမိဖြစ်ဒီကားလို့ရှင်ဖြင့်ငွေလိုက်သေးလိုက်ငွေလိုက်သေးလိုက်ငွေလိုက်သေးလိုက်ဆိုတော့အမေလုတ်တဲ့ပုဂ္ဂိုလ်မှာငွေလိုသေးတာလေကြီးငွေပြင်းသေးငွေပြင်းသေးရင်ဆိုတော့ဒီငိမ်မှာဝမ်းမြောက်စရာပါသလားတဲ့မမွေးခြင်းတဲ့စိတ်ပေါ်လာမှာ မွေးခြင်းတဲ့စိတ်ပေါ်လာလိမ့်မယ်ဆိုတာမသိကြဘူး။အဲဒါကြောင့်ဖြစ်ပြကကြက်ကြက်ရှိပါများလို့လက်ထပ်ကံညာရင့်လာပြန်လို့ရှင်းရတယ်။တခါကျွေးမုန်းနေတက်မွေးခြင်းတော့ပါဘာလို့မွေးပြီးသေးတာ။အမေကလည်းဆက်မွေးလိုက်သေးတယ်မွေးလိုက်သေးလိုက်သာသမီတွေတွေ့နေရလို့ရှင်နောက်ကမွေးခြင်းသေးရလားမွေးရင်မနဲ့ပြော။ ဘာမြင်လို့ပါလဲမွေးလိုက်သေးလိုက်မြင်လို့ရှင်းပြအဲ့ဒါကြောင့်
ยถาภูตังยินยินนิพพานังตัตถะ ဥပဒနာမတ်ပညာဖြင့်ဇတ်တာဘာရှိသေးပါလဲ။ဖြစ်ဖြစ်နေနေဖြစ်ဖြစ်နေအောင်လာရှိသေးနေတယ်။သင်္ခါရနဲ့အိစ္ဆာနေမရှိသေးပါဘူး။ရှင်းမလား။ဒါပြန်စစစချင်းသင်္ခါရမှာလေခန္ဓာကိုယ်ကဘာပြုတ်ကိုလိုပါလဲ။သင်္ခါရနဲ့အိစ္ဆာပြုတ်ကိုလိုတယ်။ဒါပြောပါပြုတ်။သင်္ခါရဆိုတာဘာပါလဲ။ဖြစ်တာအိစ္ဆာ ကတ္တကုသမဘောမတ္တေရှင်မှုပြမှုမှာတော့ပါရှိသေး။သံဃာလည်းမရှိဘူး၊ယေလည်းမရှိဘူး၊သွားလည်းမရှိဘူး၊ဥလည်းမရှိဘူး၊သဲလည်းမရှိဘူး။ရှင်မှုပြမှုပဲရှိတယ်လို့သိရင်ယသဗုဒ္ဒဉာဏ်ရပြီလို့မှတ်လိုက်ပါ။ဘာဉာဏ်ရပါလဲ။ယသဗုဒ္ဒဉာဏ်ရ။အဲ့ဒါရင်းနဲ့တင်းတိမ်ပြီးဒီကလာဒကာရမတွေ အနေနဲ့ပေါ့ဗျာဒကာရမတို့ဆက်လက်ပြီးရှိပါဆက်လက်ပြီးရှိပါနိဗ္ဗာန်နိဗ္ဗာန်ပြီဆက်လက်ရှိပါဆက်လက်ရှိပါနိဗ္ဗာန်နိဗ္ဗာန်ပြီလို့ပြောလိုက်ပါတယ်ဒီကဲလို့ပြောလိုက်တဲ့အခါဒကာရမတွေဆက်ရှိတော့ဘာရှိရမှာလဲဗျာသာပဲဆက်ရှိပါဒကာရဏနိစ္စပဲရှိသေးပါရှိပါလိမ့်ဒီဇမကဲဝိရိယ်သေးတယ်ဝိရိယ်သေးလိုက်တယ် ထပ်တန်တလဲလဲမမြင်ရဘူးမြင်ရတော့ရှုပ်နေတဲ့ယောဂီပုဂ္ဂိုလ်ဟာဩဒါကြီးချင်းကြည့်နေရတာကိုမိုးကိုသိကိုဖြစ်ဖြစ်ကိုမုန်းတယ်ကြီးကိုတွေ့ကိုကံတာမုန်းနေညာလာတော့မလာဘူးဉာဏ်နိဗ္ဗာန်ဉာဏ်လို့ခေါ်ပါလေဉာဏ်ပါဉာဏ်ခေါ်ရဩနိဗ္ဗာန်ဉာဏ် အလိုလိုလာလာတရားဓမ္မတွေရသဗုဒ္ဒဉာဏ်ရင့်လို့လာတာယသဗုဒ္ဒဉာဏ်ရင့်လို့လာတာလို့တရားဓမ္မတွေကသိချမှတ်ပါခဲရင့်လာပြီရင့်လာပြီခန္ဓာကြီးကြိတ်တာမုန်းပြီးနေတာပဲသင်မှုကြည့်တယ်သင်မှုလည်းမရှိရင်တော့ဘူးကျင့်မှုတော့ ဘာဖြစ်လို့ရောမမဲတဲ့ခါကျတော့ကျင်မုံညာတက်လာလို့ဘာဖြစ်လို့ပါမုံညာတက်လာလို့ဆိုတော့သိကြကြဗောင်းကြီးကလည်းဒီကမုံညာတက်လာလို့ရှိရင်ဒကာဓမ္မတွေမှာအလုပ်စင်လေးတစ်ခုဒီမုံညာတက်လာတဲ့ခါသတိထားကြလေးတစ်ခုဘုညက်သတိပေးခြင်းမုံညာတက်ပြီးဒီကလာလာတော့ဖြစ်တာပြတ်တာတွေမုံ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 ပြီးနေတော့ရှင်လည်းမရှိစင်တော့ဘူးသူပြေးကလာ တော်ရအောင်နေတဲ့စိတ်တွေပေါ်ရတယ်ဒီလိုမလုပ်ခြင်းတဲ့စိတ်တွေလည်းပေါ်ရတယ်ဒီနေရာမနေခြင်းတဲ့စိတ်တွေလည်းအဲ့ဒါတွေပေါ်လာလို့ရှင်ဒကာဓမ္မတွေကထလည်းမသွားပါနဲ့ဟုတ်လားနေရာလည်းမရွှေ့လိုက်ပါဘူးဆက်ပြီးပေးရှိပါရှင်းမင်းနော်ဆက်ပြီးပါလို့ပေးရှိပါဘူးပေးရှိပေးရှိပေးဒကာဓမ္မတွေနော် အဲ့ဒီလိုပဲရှိပြလိုက်တဲ့ခါကျတော့မုန်းလာမကမုန်းတော့မုန်းတဲ့ပုဂ္ဂိုလ်ကဒီအဖြစ်ကိုလိုချင်သေးတယ်အဲ့ကြောင့်တက်ပြအဲ့ဒီကြောင့်တက်ပြနော်မုန်းလာမကမုန်းတော့ဒီဖြစ်ဖြစ်ကြီးကိုဒကာဓမ္မကလိုချင်သေးတယ်အဲ့ဒီမလိုချင်တဲ့အချိန်ကြောင့် မုန်းမယ်ပေရှိရင်မလိုခြင်းသာတက်လိမ့်မယ်။မုန်းတာပေရှိရင်မလိုရာတဲ့မတက်မရှိဘူး။မလိုခြင်းနဲ့စိတ်တက်သွားမှာပဲ။မလိုခြင်းနဲ့စိတ်တက်တာတော့မလိုခြင်းနဲ့ညာဟာဒကာဓမ္မကိုမျက်ညာလို့မှတ်လိုက်။မလိုခြင်းနဲ့ညာ။ဩော်ဒါဖြင့် မလိုခြင်းနဲ့ညာတက်တာဘယ်ကနေတက်တာပါလဲ။မုန်းလို့မလိုခြင်း။အဲမုန်းညာကယဉ်လို့မလိုခြင်းနဲ့ညာဖြစ်တယ်။
ညာရင်လို့အဲမုံညာရင်လို့မလို့ခြင်းနဲ့ညာဖြစ်တာရှင်းညာအဲ့တော့ဖြစ်ပြနေတဲ့ညာကရက်ထပ်ဘူးတဲ့မုံညာကနိဗ္ဗာန်ညာတယ်မုံညာရင်လာတော့မင်းမလို့ခြင်းနဲ့ညာဘာဒါဖြင့်ဖြစ်ပြနေတဲ့ညာဘာညာဆိုဒီနေ့ဒီဝေရှိတာကငုံငါပဲဆိုရင်ငုံငုံတော့ဒါကြီးကိုမလို့ခြင်းပါဘူးဆိုတော့ဩဒါဖြင့်ဒါကဘုရားသခင်ကိုမြည်ကြီးဘယ်ပါရိတော်မလဲဆိုဒီသုံးညာနဲ့တက်ပြအဲတော့မေတ္တရတ္ထဥဒ္ဒံဓမ္မပညာဓဋ္ဌပံဒါရတ္ထဥဒ္ဒံညာကြဲအေဝံပတ္တံဘိက္ခေသုတ္တဝါသာကောယုပဒမိံတိနိဗ္ဗိံတိဝေရဏယပိနိဗ္ဗိံတိနတ္တရဏသုညာလာတော့ဒီဖြစ်ပြန်ကြီးကိုမုန်းလာတာပဲဟေရတ္ထဥဒ္ဒံညာယာပိကပုဂ္ဂိုလ်ဟာဘာဖြစ်လာအေဝံပတ္တံဘိက္ခေမုန်းပြီဒီခါကျတော့ဘာရံကံဆိုလို့ရှိရင်နိဗ္ဗိံတံတော့မုန်းပြီဒီရှိတယ်ဝိရိယတိမလိုခြင်းနဲ့မဉဏ်ပေါ်လာ၏မုန်းပြီတော့ဘယ်ဉဏ်ပေါ်မုန်းပြီတော့မလိုခြင်းနဲ့မဉဏ်ပေါ်လာနော်ဟောဒါဖြင့်ဒကာဓမ္မတို့စဉ်းစားကြည့်ပါကိုယ်ကိုယ်ကိုအင်းပြည့်ပြည့်မြင်လာလို့ရှင်ငါမျက်စိနှကွန်းအလင်းရလို့အယူသံပြောက်ပြီလို့မှတ်လားပြည့်ပြည့်မြင်ပြည့်ပြည့်မုန်းလာလို့ရှင်ဖြင့်သံတရားတန်းမှာပြောတဲ့သဘောဟာကနာခေါင်းပါဆိုတာနောက်ဒီပြည့်ပြည့်ချင်းမုန်းတာမကမုန်းတာတဲ့ခါမုန်းတဲ့ပုဂ္ဂိုလ်ကမလို့ရှင်ဘူးဆိုတာလားမလို့ခြင်းသာဘာနဲ့ဝိဓာကောတိမဲ့ကောဝိဓာကောမလို့ခြင်းခြင်းဒီမဲ့ကောမဲ့ခဲမလို့ခြင်းသာပါတဲ့အဲ့ဒီမဉ္ဇဏ်ဒကာဓမ္မတွေရတော့ဘိုးတဲ့ဘာညာတိတယ်လို့စိတ်တပါလေးမလို့မဲတဲ့ခါကျတော့အလုံးသမားတွေအရေးကြီးတဲ့စကားကိုဘယ်ဟာတရားကိုပဲဟောနေရတော့မုန်းမလို့ခြင်းနဲ့ညာလာလို့ချင်းဖြစ်ပြပြောက်ပါဘုရားမလို့ခြင်းနဲ့ညာလာပြီနဲ့ပြန်နေတဲ့ပါလေဖြစ်ပြပြောက်ပြီးတခါတရားဓမ္မကိုဖြစ်ပြရပါသစ္စာအဲဒုက္ခသစ္စာပြောက်သွားဒုက္ခသစ္စာပြောက်သွားတော့ဒုက္ခနိရောဓနိဗ္ဗာန်ဩဒုက္ခပြောက်သွားတော့ဘယ်လိုပေါ်လာပါလဲဒုက္ခနေရောနိဗ္ဗာန်ပေါ်တယ်။ဩော်ဒါဖြင့်ဒကာဓမ္မတို့ဖြစ်ဖြစ်မလို့ခြင်းတော့ဒုက္ခနေရောနိဗ္ဗာန်ပေါ်တယ်။မလို့ခြင်းနဲ့ညံပေါ်လာတော့ဖြစ်ဖြစ်ဘာဖြစ်တော့ဆုံး။ဆုံးသွားတာဒီမြန်မာဘုရုပေါ်လာတာ။နိဗ္ဗာန်ပေါ်တယ်။ဖြစ်ဖြစ်ဆုံးသွားတာဒီမြန်ဘုရုပေါ်လာတာ။ဒါလည်းဒီကြရမယ်နိဗ္ဗာန်မဂ္ဂတာအာရမဏပြည့်စင်နာပြည့်စျောဖြစ်ရတာပထမပါးကြီးကိုရွတ်လိုက်နိဗ္ဗာန်ဒီမဲ့နိဗ္ဗာန်ကိုမြင်လို့ဖြင့်ဖြင့်တဲ့မင်းတို့ဒီကားလို့ဆိုမက်ပေါ်လာမက်ဖဲလို့မှတ်လားမှန်ပါဗျာမင်းအလိုလိုပေါ်လာတာနိဗ္ဗာန်ကြောင့်ပေါ်လာမှန်ပါဗျာဒါကြောင့်ဒီနိဗ္ဗာန်ပေါ်လာပါလေကံဆိုတော့ဖြစ်တဲ့ဒုက္ခသစ္စာဆုံးသွားလို့ပေါ်လာတာအဲဖြစ်တဲ့ဒုက္ခသစ္စာသုံးပါးပါဆုံးပါးပါဒီဉာဏ်မရှိပေါ်လာပါလားအဲပေါ်လာတော့ဘုရားရှုနေတဲ့ဉာဏ်ကမဉဏ်ဖြစ်ဒါကြောင့်မိဂဝနာမကကအာရမဏပစ္စိဏပြေရောလို့ဘုရားကခေါ်လိုက်ခြင်းဒါကြောင့်ဒီဉာဏ်30နဲ့ဒကာရမတွေဝေဒနာအတိတ်တဲ့ပုဂ္ဂိုလ်ဝေဒနာရှိတဲ့ရှုစိတ်ရှိတဲ့ပုဂ္ဂိုလ်ဖြင့်ရုပ်ရှိတဲ့ပုဂ္ဂိုလ်ဖြင့်ရုပ်ရှိပါဖြစ်တဲ့ရှင်လေသူလည်းသုံးညာနဲ့တက်မှာပဲသဘောကျအဲ့တော့ဒီလိုမှတ်လိုက်ဆုံးရုပ်ရှိလို့ရှင်နံပါတယ်နံရှိလို့ရှင်ရုပ်ပါ
ဒါခါလည်းမှတ်တာပါလားလောကီဥမာဘုန်းကြီးရှင်းပြောလိုက်ပါရေထဲမှာလေသမားတွေကားလို့ဆိုလို့ချင်းဖြင့်ကလေရောသမားနဲ့လေတွေကားလို့ဆိုလို့ချင်းဖြင့်ဘုဘက်ကံကူးကြတဲ့အခါရောက်တော့လေနဲ့လူဘယ်သူရောက်ကြုံမဲလဲဘယ်သူရင်ရောက်ကြုံမဲလဲချင်းမနဲ့ဆိုကြပါဩသွားတော့မှာလားဒီသွားတကယ်လို့များတယ်ဒဂရမကပြန်ရဲပြတ်တော့မယ်ဆိုလို့ရှိရင်ဒဂရမအတွေ့အကြုံမရှိတော့ဘူးရှင်ဖြင့်လေလဲနဲ့လူလဲစီဘုရားနဲ့အဲဒီမှာလည်းခုန်နေပြီပဲရုံးနန္ဒနဲ့ဒီကားလို့ရှင်အချင်းချင်းမင်းနေကြအချင်းချင်းမင်းနေကြတော့ရုပ်ကူရှိလိုက်လို့ရှင်လည်းရုပ်ဆုံးသွားလို့ရှင်နာမ်လည်းဆုံးနာမ်ဆုံးသွားဒါနဲ့ရှင်သာရိပုတ္တရာကလည်းဟောချာပါတယ်ဒဂါရမတို့နော်ဝိညာဏပစ္စယနာမရူပံနာမရူပပစ္စယဝိညာဏလို့ဆိုနလကရာတိတုတ်ဆိုပြီးတော့ဟောထားတယ်ဝိညာဉ်ဆိုတာအစိမ့်နော်နာယုတ်ဆိုတာစေသိမ့်တဲ့ယုတ်အဲ့ဒါသူတို့ရှင်းကြီးကဒဂါရမတို့မှတ်ထားကြတယ်ကျေတော့ကျူကြီးကျူလေးတွေကိုကျိုးနေစီနှစ်ဆင်းစီနော်ဗျာအရင်ကဒဇင်းနဲ့ဖြတ်တာထောင်းနေတဲ့အခါကျတော့ဖျားရင်တိုက်ထောင်းလိုက်တာနှစ်ခုထောင်းနေပြီတခုဆွဲလိုက်တာတခုဆွဲနှစ်ခုလုံးလဲဖုန်နေကြည့်ပဲတော့ဒကာရမတို့မှန်ပြည့်ရုပ်ပြက်ပါရုပ်ပြက်အဲ့ဒါကတခုလည်းရှုလိုက်လို့ရှင်းရင်ဉာဏ်ဆုံးရင်ရုပ်ဆုံးယုတ်ဆုံးရင်နာဆုံးတယ်ဆိုတာခုနကကျူတိဥမာနဲ့ကြားလိုက်တဲ့ဖြင့်တဲ့ဝိညာဏနေရောတာနာမရူပနေရောတော့နာမရူပနေရောတာဝိညာဏနေရောတော့ဘာယုတ်ပါလိမ့်တော့စိတ်ချုပ်လဲအဲယုတ်ချုပ်တာပဲယုတ်ချုပ်လဲအဲ့ဒါတခုခုရှိလို့တခုခုဆုံးရင်ယုတ်ရောနာရောဆုံးယုတ်ရောနာရောဆုံးတော့ဘာခေါ်ကြအာယုံနာခန္ဓာနိရောဓနိဗ္ဗာန်ဆိုသဖြင့်ယုံနာကခန္ဓာပဲအဲဒီခန္ဓာနှစ်ခုဆုံးသွားလို့ကျင့်ခြင်း။ဩငါနိဗ္ဗာန်မြင်ပါလို့ဟောမယ်။အဲဒီပရမနိဗ္ဗာန်ကိုမြင်လိုက်တဲ့နေ့တွင်နေတဲ့သောတာပန်တည်ပြီ။မြင်တာဒီမညာနောက်ထပ်ဆက်မြင်နေတာဒီဘုညာနောက်ကျတဲ့ဉာဏ်နဲ့ဒါဒီပြည့်စုံကံညာရှင်းမလားဉာဏ်30တခါတည်းတက်သွားအဆုံးမြင်တဲ့အခါကိုပဲဉာဏ်30တက်ငါကောပဲဉာဏ်30နဲ့တက်ခဲ့ရနောက်တခါနိဗ္ဗာန်မြင်တဲ့ဉာဏ်ပိုင်းဉာဏ်နဲ့မြင်တယ်ဉာဏ်ဉာဏ်နဲ့မြင်လိုက်တခါဘုံဉာဏ်နဲ့ဉာဏ်ပြည့်စုံကံဆင်ခြင်တဲ့ဉာဏ်နဲ့အဲ့ဒီမြင်လိုက်လို့ရှင်းဖြင့်ဒဂရမလည်းဟိုးတဲ့ဒါသောတာပန်တည်ပြီးတော့အောင်မယ်ရှင်းနေတော့ဒါပြန်သောတာပန်တည်ထက်ကြရှင်းပြီးတော့ဘယ်ညာနဲ့စအားထုတ်မယ်တကယ်ဘုရားညာနဲ့အားထုတ်ရသိတဲ့မြင်တဲ့ညာနဲ့နောက်ပြင်ညာရဲ့အောင်ဘယ်ချိန်ကျမှပြင့်မလဲလို့မေးလိုက်လို့ရှင်းဘယ်လိုဖြေကြဒီလိုတဲ့ပြင်မုန်းတာမှာနောက်ရင်မောင်းရုံနဲ့ပဲရတော့ဝင်နေရမှာလားရှေ့ပဲလို့တဲ့ရအောင်မှာတော့လို့မေးတဲ့အခါကျတော့မလို့ရှင်တဲ့ညာရအောင်ရှုပေးတယ်ဖြစ်တဲ့ကိုမလို့ရှင်တဲ့ညာရအောင်ရှုပေးပါဆိုတော့ကျေနပ်မလို့ရှင်တဲ့ညာလာတော့မလို့ရှင်တဲ့ညာပါညာလို့သူကပါမြင်ပါလေနောက်တစ်ခါသူ့နောက်ကလိုက်ရတယ်မိုက်ချုပ်ပြီးဖူညာကတော့ပါမြင်ပါလေနောက်ခုနောက်ကလိုက်ရတယ်ဘာပါလိမ့်မယ်ဆင်းရင်းနဲ့ဉာဏ်ကလည်းဘာမြင်ပါလဲ။ဒါကြောင့်နိဗ္ဗာန်ံပက္ခသနိဗ္ဗာန်ံဖလသနိဗ္ဗာန်ံပြစ္ဆခဏသအာရမဏပြည့်စည်နာပြည့်စျောလို့ခေါ်လိုက်။ရှင်းလား။ဩဒါဖြင့်ဒကာဓမ္မတို့သာသနာ့ဘုန်းမဒီလိုအလုစင်ပေးပြီးဒကာဓမ္မတွေကလှုပ်လေရတော့သတ္တဗံဒီတယ်ဆိုကြောက်နော်။ဘုရားဝံဒီတော့မြတ်စွာဘုရားပြိဋကံသံဃာကြီးကဒါရင်းနဲ့ဆက်ပြမယ်နားထောင်ပါမြတ်စွာဘုရားရှင်ကိုရမေကြီးပြိဋိဘံသံတော်မယ်ဆိုတော့
်တကတိုင်းသွားလိုက်တကတိုင်းသွားလိုက်သူတကတော်မတွေကိုတရားသမားနောက်ဆုံးပြီးခေါ်ခြင်းရလို့ဘုရားမျိုးဒီမျိုးဥပအောင်လဲသွားတာလဲတော့နာတိကဆိုတဲ့ယွာတေဟာရောက်နာတိကဆိုတဲ့ယွာရောက်သွားတော့တကတော်မတွေကလည်းလာကြပြစ်ကြမျိုးမျိုးပုံနာတိကယွာကလည်းငါကတရားထုတ်တဲ့ယွာတော်တော်အထုတ်ထားတဲ့ယွာဖြစ်နေတော့ကျန်နေတာကမွေးတာပေါ့လေဒီနာရိကရောဘုရူပဲသွားတော့ဘုရူပဲသွားဘုရူပါဖြစ်နေတော့မှသူကတော့အများနဲ့ဆက်ဆိုတဲ့ပုဂ္ဂိုလ်အဲ့တော့ဘုရူရဲ့နာရိကယာသားတွေကပြောတာတော့ရှင်ပြန်များကကြွလာတာကနောက်ကြတော့ဘုရူဖြင့်သေးပြီဖြတ်ဘောဘဖြင့်သေးပြီဖြတ်ဘုရားအတိုင်းပြောကြဘုရားအတိုင်းပြောကြတော့ဟိုးကျန်နေတာမွေးလိုက်အဲနာရိကရောင်ပါဗျာသိရပြစီကုန်တဲ့ပုဂ္ဂိုလ်တွေအမှန်များပြီနန္ဒဆိုတဲ့လူဟာတန်တဆိုတဲ့ဓမ္မဟာသိတော့သိတော့ပြီဗျာဘယ်ကလေးလားတူဉာဏ်ကမေးလိုက်ဘိုးကွာတဲ့သူဒီသောတပန်ဒဂရကမကောက်အနာဂံတည်သွားပြီအောက်ကံရုပ်ရှင်တွေတည်သွားပြီကွာအနာဂံတည်ပြီနေတယ်ဖြေလိုက်နန္ဒဥပါမေမမကလေးမေးလိုက်တာကတည်းငါယွာလေးယွာကြီးတဲ့မသေးတာတွေကများတော့ရှင်သာမေးတာတွေကဘုရူသေးပြန်ပြီးပဲသွားတယ်ဘုရူသေးပြန်ပြီးသွားတော့မေးတော့ဘုရူကသတ္တဝံကဘုရူကအနာဂံကွာအဆရှိနေဖြေရတာမမကဘုရားမအားနာရိကရောမအားတော့ဘုရားကမေးမှာဘူးဥပအောင်သဘောကျဘုရားသာဝန်ဒီရဘုရားနိယဘုရားနာဂန္ဒီရဆိုတော်ရေလျှောက်ပြီးကာလပြောနေရတော့မားတော့ဘုရားခင်ဘုရင်ကြီးကညီးတော့ဝါတဲ့ညီတော်ငါဒီပြေတဲ့ပုဂ္ဂိုလ်တွေဘယ်သွားတော့ဘယ်သွားတော့မေးလို့ရှင်ငါဖြေရမှာမအားတော့ပြန်မန်းကွာဖြေရမှာပြန်မန်းတယ်ကွာအဲ့ဒီတော့ဒီပြန်မန်းမျိုးမင်းတို့မမရှိရမင်းတို့မင်းတို့အိမ်မှာမှန်မရှိဘူးလားတဲ့ဒီဃာရမလေးမှာမှန်ရှိကြတယ်နော်မှန်ရှိကြတဲ့အခါကျတော့ကိုယ်မှန်ကိုကိုယ်မျက်နှာနဲ့ရှင်းတဲ့လေဟောက်လိုက်တဲ့အခါကျတော့တင်းနေရှိတယ်မှဲ့ရှိတယ်မျိုးလုံးမှာနာရှိတယ်နာကင်းတယ်အဲဝတ်ချံရှိတယ်ဒီဟာတွေအကုန်မသိဘူးဘုရားကပြောတယ်မှန်ကပြောသဘောကျဘုရားပြောပါဟုတ်တယ်ကွာတဲ့ငါဘုရားပြောင်းပဲသွားတယ်ဆိုတော့ဆိုကိုယ်မှနဲ့ကိုယ်ဆုံးပြည့်စေချမ်းသာငါပြောခဲ့ပါဘာဘာလဲငါပြောခဲ့မယ်တဲ့ငါဘုသူရင်ကလားနာရိကရောရောကြီးကမသူသေးတဲ့အကုန်ငါဆောက်ပြောနေရမယ်သမင်းကလားမေးကကံပါပြီနဲ့နိုင်ရောက်ရနေရမယ်ရှင်မဆုံးတော့ဘူးသူကတော့ဗျာမှသူကအနာဂံဘုရားကဘာဖြစ်သွားလဲအစားရှိနေတဲ့ပြောလို့ဆိုလို့ရှင်မဆုံးတော့ဘူးကွာတဲ့အဲ့ဒီတော့မှန်တရားငါဟောခဲ့ပါမှန်ပါဘူးဗျာဗါရရဲ့မှန်တရားငါဟောခဲ့ပါမယ်ဆိုပြီးကာလမဟာပရိနိဗ္ဗာန်ကတော့မှာလာတယ်လို့မှတ်ပါမှန်ပါဘူးမဟာဝါပါရိမဟာပရိနိဗ္ဗာန်သောမှာဒီတရားဟောလေရင်ဒါအမွေးခံရလို့ဘယ်ဒါဖြင့်ဒါဘုရားကိုယ်တိုင်ကပြောတာမှန်တရားငါထားခဲ့မယ်ဘုရားငါလို့ဒုက္ခဆုံးတဲ့ပုဂ္ဂိုလ်များအဲနိဗ္ဗာန်ကိုမြင်ပါပြီမျက်နဲ့လည်းမြင်တယ်အဲဖုံးနဲ့လည်းမြင်တယ်ဆင်းရဲလို့လည်းမြင်တယ်ဆိုတာဒါစကားကိုသူမျိုးပြောနေတာနော်ဒါကြောင့်ဉာဏ်ဒီကံနောက်မှသာယတိစီပါးပြန်လို့လို့လုချင်လို့မလုချင်နေဒီမြင်ပြီးလို့ရှိရင်အနိဗ္ဗာန်တကယ်ကျုပ်စက်မြင်ပြီးဒုက္ခရှုပ်တာတကယ်မြင်ပြီးလို့ရှိရင်တော့ဖြင့်သူတို့ဟာသူတို့ပြီးပါရဲ့ကွာလို့ဘုရားကဆုံးဖြတ်ချက်ချက်သူတို့ဟာသူတို့ပြီးပါရဲ့ဘုရားဓမ္မတော့ဘုရားကပါတဲ့သူတို့စိတ်ထဲမှာကိုပေါ်လာသူတို့စိတ်ထဲမှာကိုပေါ်လာတဲ့ဓမ္မကငါရေငရေမကြတော့ဘူးလို့သူ့ဟာသူပေါ်လာငါရေကိလေသာမဖြစ်တော့ဘူးလို့
့ဟာဒီလောက်ကရှုပ်ပြီးတဲ့ပုဂ္ဂိုလ်ကတော့ဖြင့်ဒီတိုင်းပေါ်လာငါရေတိတ်တာမဖြစ်တော့ဘူးဘုရားကပြောတာဘုရားပြောနေခွန်ရာဇိကတွေကရာဇိကတွေကမင်းနဲ့တွေကသက်သက်ခံလို့သူတို့ကရာဇိကတွေဖြင့်နေတော့ကြောင့်သူ့ကိုယ်လုံးနဲ့မှာကိုငါရေအပယ်လေးကမကြတော့ဘူးဘုရားကကိုပေါ်လာတယ်ရှင်းလားဝိနိပါရိကပဲဆိုတော့ဖြူဖင်းသက်တန်လှုပ်ချဆိုတော့အရွက်တွေတံပြမြောက်ချဒီကြရဲသေးတယ်ငါမရှိတော့ဘူးလို့ဘုရားကပဲသိတယ်မှန်ပါဗျာ။မနေ့ဒုက္ခချုပ်တာကိုရပ်ပြီးတော့ပုဂ္ဂိုလ်များတော့မှန်ပါဗျာ။ဘုရားကပဲသိပါကြတဲ့တရားဓမ္မမှန်ပါဗျာ။ဘိရေကပါလာပြန်ကြုံလို့နေတဲ့အခါကျတော့ဘုရားကြည်ညိုတာလဲ။ငါဘုရားမကြည်ညိုတဲ့ဆိုရင်မရဘူး။မှန်ပါဗျာ။ဆက်တော့ကြည်ညိုရမှာပဲ။အဲခုနရပ်ပြီးတော့ပုဂ္ဂိုလ်မကြည်ညိုပါနဲ့ဆိုလို့တရားတော်ကိုနေကြည်ညိုလိုက်ကြတယ်မကြည်ညိုပါနဲ့ဆိုလို့မရပါဘူး။သံဃာတော်ကိုနေကြည်ညိုလိုက်ကြတော့မရပါဘူး။မရဘူး။ဘုရားကဒုက္ခချက်ကမြင်မိကပုဂ္ဂိုလ်ဆိုတာနော်။ဒါကဘုရားကပြောလာတာလေ။ဒီလိုကဘုရားမကြည်ညိုပါမနေနိုင်ဘူး။တရားမကြည်ညိုလည်းမနေနိုင်ဘူး။သံဃာတွေမကြည်ညိုပါမနေနိုင်ဘူးဆိုတာပေါ်လာ။ဒါလည်းမကရေဝါကတရားဓမ္မတွေ။နဘတိကဗန္ဓိပါဒဝေရမေသူသက်သက်ရှင်တဲ့စိတ်ဆိုလို့ရှင်ဟုတ်လာကုန်မလာဘူး။အရိယဘာဝကသူ့ကိုခိုးရင်လည်းဆိုတုံးပြီးတုံးပြီးကြည့်လို့မသာငတ်နေနဲ့။လင်းလေးကောက်ချက်ခိုးတာတော့မလုပ်ချင်ဘူး။မှန်ပါဗျာ။လူသားတွေပြောမှာလုံးမပြောဘူးမပြောဘူးမပြောရင်သိပဲဒီ။ဒါကဘယ်ကံဘယ်တန်းကြကြမှုသားတော့ပြောမယ်။မှန်ပါဗျာ။သူ့ဟာသူသိတာ။ခိုးရင်လည်းစိတ်လည်းမလာဘူး။မှန်ပါဗျာ။နောက်ထုတ်သွားတယ်။မှန်ပါ။ဒိဋ္ဌိကဒိဋ္ဌိတည်းဆိုတယ်ဘယ်မှာအဲစိတ်ကူးတဲ့ကိုမထည့်ဖြစ်ပါဘူး။မှန်ပါဗျာ။ဒါဖြင့်တရားဓမ္မကအဲ့ဒါလေးပေါ်လာတာဟာတဲ့မှန်တရားပါကွာ။မှန်ပါဗျာ။ဒီမဉဏ်ရရမှန်မှန်နေသိစကားလား။ဒီအခုပြောပြအောင်မယ်တရားတွေ။ငါပဲမကြဘူးလို့သိတာလဲသူမဲ့ရပြီးသားမှုသိတာပဲ။မှန်ပါဗျာ။ဘာပါလိမ့်လားငါမပြောဘူးဆိုတာ။ဘာကြ။ဘယ်ရရတံဃာကိုလည်းကြီးညိုတာအရင်ကြီးညိုကုန်တဲ့မတူပဲနဲ့ကြီးညိုကဲလာတာလေဘုရုသတ္တ။မှန်ပါပါဗျာ။အဲ့ဒါလေးရှိနေလို့ရှိရင်ညီတော်အနာနာအဲ့ဒါသူတို့သိတယ်ကွာ။ဒီစိတ်တွေပေါ်လာလို့ဒီစိတ်တွေရင်းကျက်လာဒီစိတ်တွေရှင်းနေတဲ့ပုဂ္ဂိုလ်မှလည်းရှင်းသူဟာသူသောတာပန်လို့သူဟာသူသိပါတယ်ဘုရုသင်ဘယ်လိုတော့ဆိုတာငါလာမမေးပါနဲ့ကွာ။ဒီဒီကပုဂ္ဂိုလ်ကသူ့ဟာသူအခုပြောတာလေသိပါလေ။ရိမ့်နေပဲ။ဒါဘယပြိနေကစံဃာကြီးမှာတရားတွေတော့ဟောရင်နာတိကရွာလို့ရောက်လို့ဥပအောင်ကျန်နေတာမေးလို့သူတို့ဟာသူတို့သိပါပဲကွာ။ငါမေးနေလို့ရှင်ပြောလို့ဆုံးမှာမဟုတ်ဘူး။ကျန်တော့ဘုရားကလူတဲ့။အဲ့တော့ဒဂရမလေးဘုန်းကြီးကစိုက်တွန်းနေတာကတခြားမဟုတ်ပါဘူးနော်အဲဖြစ်ဖြစ်မြင်တယ်နေကြပြီဒဂရမမှန်ပါဗျာငါကောရခံမှာဖြစ်တဲ့မုန်းရင်နော်နေကြတာလေနေလို့တည်းရှိလိုက်တဲ့ခံကြတော့ခန္ဓာရှာမသိအောင်မဆုံးပြီးဒီကာလဩဒုက္ခဆုံးတဲ့နိဗ္ဗာန်ဆိုတာဒါပါလားလို့မသိရဘူးအဲ့ဒီလိုသိသေးတော့ဩငါဒီကသောတာပန်ဒါဒုက္ခအဆုံးမှာမြင်ပြီသောတာပန်လည်းသိသည်မှန်ပါဗျာဆိုတော့ဆေဖရာကမှန်တယ်ကသူ့ဟာသူသူ့မျက်နှာမှန်ရှိထားတာသူ့သူ့ခန္ဓာကိုဘာဖြစ်နေလဲဆိုတာသိမှန်ပါဗျာဒီမှာကိုယ့်ဟာကိုတွေးကြည့်ပြီးကြတာငါပဲလေးကကြောက်မှလားလို့ကိုယ့်ဟာကိုသင်္ကေတကြည့်လေဩမကြဘူးဆိုတာသူ့ဟာကိုသိမှန်ပါဗျာရင်းနေအပဲလေးကလည်းသူမကြတာဘူးဆိုတာသူ့ဟာကိုသိမှန်ပါဗျာအဲဘယ်တရားသံဃာကြီးညိုတာလဲအရင်ကြီးညိုကုန်းနဲ့မတူဘူးဟဲ့ဘာလဲတန်းနေနေလားဘာလို့ဒီငါးပါးတရားကိုအဲပြည့်စရာပြည့်စရာတွေများများတော့လေဖြည့်စင်တဲ့စိတ်လာသေးရဲ့ဘာလို့ဒီလဲဘာလို့ဒီမှန်တရားกว่าသူ့ဟာသူမှန်တရားกว่าသူ့ဟာသူပေါ်လာသူ့ဟာသူပေါ်လာတာတဲ့ဒီစားငါတော့ဖြင့်မြတ်တော်ကြီးစားလို့ဘာဖြစ်ဖြစ်လိန်တော့မလိန်တော့ဘူးဘာမှမလုပ်နိုင်တော့ဘူး
ဆိုတော့တကယ်ကျေနပ်ပြီးတော့မလုပ်ပါဘူးဆိုတဲ့စိတ်ကတခါတော့ပေါ်လာ။ညတော့ရေးဆိုတာများတော့ဖြင့်လင်ကြ။ဘာမလဲမလင်ဖြစ်ခြင်းဖြစ်။မဖြစ်ဘူးတဲ့လင်ကြတာဒီပဲအဲ့ဒါလေးကိုလည်းငါတော့ဖြင့်ဖြစ်ခြင်းလို့ဖြစ်ပြီးတော့ရောပုတ်တိကတော့အပြတ်မခံနိုင်ဘူးဆိုတဲ့စိတ်မွေးပြီးဒီကလာသူတို့ချက်ရင်လည်းချက်ကိုပြောဆိုသေးတယ်ကိုပြောတယ်လူတွေယုံရင်လည်းမယုံလည်းဖြစ်ပြီး ဟဲ့ဒီလိုများဆုံးခဲ့တဲ့ချက်လာတဲ့ခါကြလို့ရှင်းရတယ်ဓမ္မတွေ။ဒါဓမ္မတွေ။ဘယ်တရားသံဃာကြီးမျိုးကမသူ။ဘာသာတရားကလည်းမဖြစ်စင်တဲ့စိတ်ကျင့်တယ်မှာပြီ။ဟုတ်ကြ။မသိရင်လည်းပဲဒီကမကြဘူးဆိုတော့ပြုတ်သေးတဲ့ဆုံးခဲ့တဲ့ချက်လို့ရှင်း။အဲ့ဒါသောတာပန်အစ်စ်လို့မှန်လား။သောတာပန်အစ်စ်တမ်းပဲ။သောတာပန်အစ်စ်တမ်းဆိုတာရေးမိကြ။ဟုတ်ပြီလို့ ဉာဏ်သုံးစင်နဲ့ခင်ဗျားတို့တက်ပြီလို့အဲဒုက္ခဆိုတာမြန်ပြီခင်ဗျာဒုက္ခဆိုရင်ထုတ်သွားပြီပေါ့တင်္ဒရရေအကုန်ထုတ်သွားပြီဗျအစဉ်ကတပဲမြန်ပါပြီခင်ဗျာလို့ဆိုလို့ရှိရင်သူပြောတဲ့အပေလေးကမကြဘူးဆိုတာကိုယ့်ဟာကိုယ်သိဗျာဒီအစံကကြည့်နေတာကိုယ်ကဘယ်နည်းမှဖြတ်လို့မရဘူးဆိုတာပေါ့နောက်ပါသေးတာဘယ်လိုဖြတ်ခိုင်းခိုင်းမဖြတ်တော့ဘူးဆိုတာပေါ့ ဒါသိရတဲ့မြတ်ခါပေါ့ဗျာသိရတဲ့မြတ်ကဘာကြီးပါလဲသဘောရအကြောင်းကိုဟိုတော့မလုပ်ဘူးအရင်ကကဘုရားလက်တယ်ငင်ရပြန်နော်မလုပ်တော့ဘူးမိသားဝါရာမိသားပြောလို့လည်းကျုပ်ပြောတော့ဘူးရုံးလက်ခဲကြံပါဦးဒါလေးကူညီပါဦးအမှန်ပြောတော့ဘူးဘောကျင်ပေါ်လေးဟုတ်တာလည်းကြည့်ပြောမယ်ဘူးကရှိတော့တယ်သဘောကျ ဘယ်ရည်ရံကကြီးညိုတာအရင်နဲ့ထူးခြားတာသူ့ဟာသူသိဘယ်ရည်ရံကကြီးညိုတာအရင်နဲ့ထူးခြားတာသူ့ဟာသူသိမောဟဝိလာကိုငယ်နေနဲ့မှစွန့်တန်းမစွန့်နိုင်ဘူးဆိုတဲ့စိတ်ပေါ်လာတာလဲသူ့ဟာသူသိအဲ့ဒီလိုဖြစ်ငါသောတာကအေကံတိဟိလို့ဆိုတဲ့ဥစ္စာသေချာမှတ်ဂျိုးရောက်ပေါက်လာလိမ့်မယ်လို့မောင်းနေပါနဲ့ရှင်းမလားဟောဒါနဲ့မကြီးသေးပါဘူးခင်ဗျာအခုဘုရားသခင်ကိုရမကြီးရှင်းအနန္ဒကမေ
ီးတယ်လို့ပါပဲသူ့ဟာသူသိပါတယ်ကွာမင်းကမင်းနေဖို့မလိုပါဘူးဘယ်မင်းမရင်ငါပြင်းနေရမယ်ဆိုလူကောင်းကသိမ်းသမ်းသေးတယ်ဘယ်ငါပြေအဖြေတွေအုံလျှောက်ပေးရမယ်ဆိုဒါနဲ့လည်းတရားဟောခြင်းမရမအားတော့ဘူးဒါကြောင့်သူ့ဟာသူဓမ္မဒါသဆိုတဲ့မှန်ကိုငါပေးထားခဲ့ပါငါဒီကားလို့ဆိုတဲ့ချင်းပြောပါမယ်တူတူသိတာပါကွာဓမ္မဒါသဆိုတာကတရားမှန်သူတို့ဓာရီသိပါတယ်တဲ့သဘောကျဒါဖြင့်တဏ္ဍာဘက်ကအပေလေးဝမကြဘူးလို့ခေါ်ခုသိနဲ့ဏ္ဍာဘက်ကခရရသံဃာကိုမတုံမလို့ချင်ညိုသုံးဏ္ဍာဘက်ကငါးပါးသီရကိုအသက်ခဲ့လို့မြဲအောင်ဒါကြဲဒီနေ့နဲ့မှာဘုရားဖြတ်ဖြတ်ဘုရားဗာပြောပြောဆက်ထုတ်တော့မကျုံးပေါက်နေတော့မယ်ဆိုတဲ့စိတ်ကသူ့မှာပေါ်လာဒီလိုပေါ်လာရင်ဘာဆိုကြဒါဖြင့်သူတို့မှတ်လိုက်ပါတော့နော်အဲဒီတော့မကြဘူးလို့ကိုယ်စိတ်ထဲမှာဆုံးဖြတ်ချက်ချရမယ်ပါတော့ဘယ်ရောသံဃာတွေမကြီးညိုပါနဲ့ဆိုတော့မရဘဲနဲ့ကြီးညိုနိုင်တာလဲသဘောကျလားငါးပါးတရားကိုဘယ်လိုအကြောင်းနဲ့ဓာတ်ဘုဘောဝဲပြီးဒီကအလားအမျိုးမျိုးပုံမျိုးမလုံမနေရသူညာဆိုတယ်မလုံချင်တဲ့စိတ်ပေါ်လာတာလဲအဲ့ဒါတရားမှန်ပဲတဲ့သူ့ဟာသူသိတာပဲရှင်းလားဒါကြောင့်ဒီရှင်ကိုရောက်ဘုန်းကြီးတို့ဂါရမတွေဘယ်လမ်းကညံပင်ဆင်းတဲ့တရားမှန်လို့ဘယ်နံပါတ်ကပါလဲဒါကဘုရားညာဆိုတာဘာညာပါလဲနောက်ဘာပင်ညာတက်ကြဘုရားညာကဘာမြင်မှလဲဒီပြေကမုန်းတာသဘောကျအဲနောက်ဝိညာဉ်ဆိုတာကဘာဝါးတဲ့နေရာမှာ
ဖြစ်ပြမလို့ခြင်းတော့ဆုံးဖြစ်ပြမလို့ခြင်းနဲ့အဲ့ဒီမလို့ခြင်းနဲ့ညာလာပြီးလို့ချင်းဖြင့်မလို့ခြင်းသာမဲ့ညာမဲ့ညာပြီးဖွညာဖွညာပြီးပြစ္ဆကနာညာခြင်းညာခြင်းညာလေးကိုဧကံတကယ်ရှင်ဖြစ်အမှန်ရပါပြီတပည့်တော်ဖြင့်ရပါပြီရှင်သူအားသူဆုံးဖြတ်ချက်ချနိုင်တာကဘယ်နှချက်ပါလဲဘာလဲအဲဒီကမကြဘူးဆိုတာဘယ်လိုဆုံးဖြတ်ချက်ပေးလဲဘယ်ပြဿနာကိုကြည့်ညိုတာအရင်ကဘယ်ကြည့်ညိုတာနော်ကောင်းပြီငါဝတိကဘယ်နည်းမှမခိစ္စကျုံနိုင်မဖြစ်ဘူးဆိုတာเออตัวนี้ขึ้นล่ะเลยสิเออตกกะวันตีเนี่ยตะโบ้คือตีจาไปก็ทุบได้ใช่มั้ยล่ะだเป็นดีอย่างขึ้นไปไม่เลิกอ่ะครับเลิกอ่ะมั้ยตกกะวันตีนี้ครับพี่ตีรู้สิแล้วดีต้องเนี่ยแก้ขัดเจอดีต้องเนี่ยแก้ขัดเจอเลยสิเพียงสยามธรรมเลยอ๋อตีจาไปဒီကြရဲ့ရှင်ကဒကာဓမ္မတွေကမှတ်လိုက်တာပေါ့တဲ့။ဩဒိဋ္ဌိသံဃာကြီးရှင်ကျွတ်ပြီပေါ့။ဘယ်လိုမှတ်ကြ။ဒိဋ္ဌိသံဃာကြီးကျွတ်ပြီပေါ့ဆိုတာအပေတော်တဲ့သံဃာကြီးမှရှင်တို့ကျွတ်ပြီပေါ့လို့ပြီပေါ့။အနည်းရှင်းအဝဲဘွားတွေမှတ်လဲ။ဒီကံတွေစကားလုံးမှတ်ဖြည့်ရတဲ့လူနမယ်ဖြစ်သည်ဘာမှနားမလည်တဲ့အဖြစ်မှလည်းဖြစ်ပါပြီမိစ္ဆာဒိဋ္ဌိလည်းဘယ်တော့မှမိစ္ဆာဒိဋ္ဌိလူမျိုးလည်းမဖြစ်တော့ပါဘူးအဲ့ဒါကြောင့်ဖြစ်စားပြီးဌာနဏိအပပကာတဖြစ်စားပြီးဌာနဏိ၆ဌာနတို့၌ဘာ၆ဌာနတို့ကိုဘုအပပတို့ဖြစ်ခြင်းကမစွမ်းနိုင်ဘူးဟောတိရှိ၆ဌာနကိုမဖြစ်တော့ဘူးဘောကြသောကနာမဖြစ်ပါဘူးဆို6နေရာ6ကိစ္စမပေါ်တော့ပါဘူးရှင်းညသဘာတည်ပြီးတဲ့ပုဂ္ဂိုလ်အဲသောတပန်တည်ပြီးတဲ့ပုဂ္ဂိုလ်ဆိုတော့အဲ့ဒီအချိန်ကျတော့တခါတခါဓမ္မတွေကသောတပန်တည်ပြီးတဲ့အခါကျတော့ဒီလိုလိုဘာအထောက်အအုံမှာတော့ဘုရားဆက်မတည်လို့ခြင်းလှပြီးရဲ့အဲဒါကတော့လွတ်သွားသေးတာ။ဟိုပြလူပြင်းနဲ့ပြင်းမှာအိုးကနာသေးတွေကရှိသေးတော့အဲ့ဒီသံဃာကြီးလည်းကြောက်ရကြီးရဲ့ပြိပိနေရင်အိုးချင်းနာချင်းသေးချင်းဆိုတာကလူပြင်းနဲ့ပြင်းမှာသတ္တခတ္တပရမသောတာပန်များဖြစ်နေဖြင့်ခန္ဓာကပြိပိနေခန္ဓာသေးရမှာကိုတတိယတို့မကြိုက်ပါဘူးဖေ။ဒီလိုကကြည့်တချို့လာတယ်နော်။အဲ့ဒါကမပူပါနဲ့တရားဓမ္မတို့မပူပါနဲ့တဲ့ဒီမက်ကပဲနှိုးစော်ပြီးဒီကာလခမရတို့အရင်လမ်းတိုင်းကပြန်ပြီးသူကနှိုးစော်တယ်ဆုတဲ့ပြန်ရှူဥဒရရပြန်ကောင်းရှင်းလားအရင်နေပြီးဒီကာလငုံညံတဲ့ဆုံးညံတဲ့ပြည့်တဲ့ဥစ္စာဟာဒီမက်ရာဇိကမက်ကပဲနှိုးစော်သွားလိုက်တန်ဘောကြီးပရာယနောသူ့ကိုယ်ကအထက်လိုက်ချေရှိဘုရားဓမ္မရေမလုတ်ခြင်းကိုမရှိတော့ဘူး။ဘုရားပဲလုတ်ခြင်းနာနဲ့ပဲတက်သွားတာ။ဒါပြန်သူများတိုက်တွန်းရတယ်လား။ယာဝိကမက်ဖို့ကတိုက်တွန်း။ယာဝိကမက်ဖို့ကသာတိုက်တွန်းတယ်ဆိုတော့သံဃောရိပရာဏောဆိုတဲ့အထက်မက်ကိုသာလည်းသူကတိုက်တွန်းလို့ရှိတယ်။ဒါပြန်ကဆိုဒီမက်သာရေးကြည့်တာအထက်မက်ကြီးကြတာစစ်လို့အရင်ကြည့်တော့ဒါပြန်ဒီမက်ရမှုဆိုညံပန်းစင်းနဲ့တက်ကြ။ဘုန်းကြီးနဲ့ကြားလိုက်တဲ့အခါကျတော့ဒကာဓမ္မတို့အပယ်လေးပါးသိချရတယ်။အဲဒီတော့အပယ်လေးပါးရင်သိချရတယ်လို့မကသေးပါဘူးဒကာဓမ္မတို့အမှုရှားဘဝဘဝပြည့်စုံတဲ့လူအလူမုံဒါရင်းနဲ့မဖြစ်တော့ဘူး။ဘယ်ညာအာယုဘဘုံတို့အဲသညာသဘုံတို့အဲဒီလိုရုပ်ကြည့်ရှိတာတွေနာမည်ရှိတဲ့သူရတ္တိရှိပါတယ်ကောမဖြစ်တော့ပါဘူးလေဒါရင်းနဲ့ကုန်လို့တခါတခါဓမ္မတွေအထက်မှတ်တို့သာတိုးတက်သွားတာအထက်မှတ်သာတိုးတက်သွားပြီးဒီကလာသရိနိဗ္ဗာန်သာစံကြယ်ရှိပြီးတကယ်ခန္ဓာဆုံးတဲ့နိဗ္ဗာန်သာရောက်ဖို့ရရှိပါတယ်သူကနှုတ်တော်သွားမှာပါပဲသဘောပါကြဒါပြန်ကဓမ္မတွေဘာပူရရှိသေးအဲ့ဒါပူရမရှိအောင်လောက်ထားမှပူရမရှိ
ကိုယ်ရည်ရည်အောင်ဖတ်ခြင်းနဲ့ဖတ်ခြင်းနဲ့နေကြရင်ဖြင့်ဘယ်လိုလုပ်နေလဲဘယ်လိုပြောရအောင်လဲတော့ဩငါသိရင်ဘယ်များသွားမှာပါလဲဘာကငမရသေးတဲ့ပုဂ္ဂိုလ်ငါသိရင်ဘယ်များဘယ်ရမှာဘယ်များကြောက်မှာငါနေဘူးဆိုင်မှာချိုးမရဆိုပြီးကြတာဒီကမှလာနေလို့ရှိရင်မကောင်းတော့ဘုန်းကြီးတွေကဓမ္မတွေကကိုဟောငါဒီအကဲမကြဘူးလို့ကိုယ့်အကိုဆုံးဖြတ်ချက်ချနိုင်မှာလို့ထားပါဘုရားကိုဆုံးဖြတ်ချက်ချနိုင်ပါဘုရားအဲဒီလိုရှိရင်ဒီမေတ္တာတန်ခါးနဲ့ငါးခန်းချင်းယူနေတဲ့တွေ့ဘယ်မှမသွားတော့ဘူးဆိုတယ်လေဆုံးဖြတ်ချက်ချနိုင်တဲ့အချိန်ကြီးအောင်တော့ငါမစီကအဲ့ဒါနဲ့နေပြီဒီကရကအဲ့ဒီခါမှာငါးပါးမဖြတ်ဘူးဆိုတဲ့စိတ်ပေါ်လာပြီးကြံအောင်နဲ့ဒကာဓမ္မတွေကလှုပ်ထားတယ်။ဒါကလှုပ်ရမှာလားဆိုတော့သူ့ကိုမလှုပ်ရပါဘူးတဲ့ကိုကဖြစ်ဖြစ်ဆုံးဖို့ပဲရည်ကြည်။ဖြစ်ဖြစ်ဆုံးရင်သူအခုပြောခဲ့တာတွေကကိုယ်ကံကံပေါ်လာတယ်။ဒါတွေမပေါ်ဘူးနဲ့ဆိုတော့ဒါကြောင့်ရှင်သန္တနဲ့နာဒီကပြေနာဒီကရောသွားတဲ့အခါကျတော့ရှင်သန္တကဘုရုသေးတာပဲသွားတယ်ဘုရုသေးတာပဲသွားတယ်ဒါနဲ့မေရုံးတွေကများလို့ကျန်ငါငါဖြေလို့သုံးမှာမဟုတ်ဘူး။တရားမှဆိုတာရှိသေးတာကမင်းကမသိလို့ပါ။သူ့ဟာသူသောတာပန်ကြီးတယ်ဆိုငါပေါ်ရရပြီလို့သူ့ဟာသူသိတယ်ကွာ။ဆက်ပြောတာနော်။သောတာပန်ကြီးကပုဂ္ဂိုလ်ငါပေါ်ရရမကြဘူးလို့ပေါ့။အဲဘုရားတရားကံဃာရေရှင်ညိုကုန်ငါမကြည့်ရပါနဲ့ဆိုလို့။ငါဝသီလရယ်ဘုရားပြည့်ခိုင်းတယ်အဲ့ဒါဘယ်လိုလဲ။အဲဘောဓဘာဏ်ကြီးကပုဂ္ဂိုလ်ကြီးသူ့ဟာသူသိလာတဲ့သူ့မှာရတဲ့အကျိုးဖြစ်တယ်။သူ့မှာရတဲ့အကျိုးတရား။တခါတည်းမသိဘူး။အဲ့ဒါသူများပြောတာသူ့ဟာသူသိလာ။အဲ့ဒီသူ့ဟာသူသိလာအောင်ဘုန်းကြီးတရားဓမ္မတွေကကြိုးစားပါဆိုတာတိုက်တွန်းရင်းဒီနေ့တရားပဲသိနော်။